အစနေအသင်းကျယ်မင်းကစားသမားစာကာကယူနိုက်တက်အသင်းကို၃-၂ခုနဲ့နိုင်ရပြီနော်ဒီပုံစံကိုဆက်ထိန်းထားကြဖို့အသင်းဖော်တွေကိုတိုက်တွန်းခဲ့တာဖြစ်ပါတယ်စာကာကအခုနေသားကကျွန်တော်တို့ဂိုးယူနိုက်တက်ရာတစ်ခုဖြစ်ပေမဲ့ကျွန်တော်တို့နေချဘူးလို့လွယ်ပါတယ်အခုမှယာစီရဲ့တဝက်တာရှိသေးတာကြောင့်ဖြစ်ပြတွေကအလွန်လေးများစွာပြောင်းလဲသွားနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့မှရှိနေတဲ့ပုံစံတိုင်း
ဒုက္ခပေးနိုင်တဲ့အခြေစွမ်းပြသနိုင်ခဲ့တာဖြစ်ပါတယ်။အာဆင်နယ်တင်ဟာဒီနိုင်ဝဲကြောင့်ဒုနည်းနေရာကမက်ဆီအသင်းတက်တဲ့ဘောရောက်စားတာပြီးရမယ်9မှတ်တာနဲ့မပေးစရာဥဆောင်နေခဲ့တာပါ။ဆာကာကတော့ယူနိုက်တက်ကိုပြန်မိနိုင်ရခဲ့လို့ကြောက်ရွံ့ကြောင်းလိုက်ပြောခဲ့ပါတယ်။ဆာကာကဒါလူရိုင်းနဲ့ဘယ်လိုလဲဒိဗယ်ရှိတယ်ဆိုတာခင်ဗျားတို့မြင်တွေ့နေမှာပါ။တို့ကဒီအသီးမ
Labi Nayo, looks on and is a lacanari, Piata Nangabari, Lugabare. As in a thing, said the Mala Sovanga, said a thing, but a major was in my Jane B. Grega, remarry my show when she up your barre. That is, show when she has a don't worry, she dog if you barre. That she, premier is a go back Zabima, Jamanga said Yautari as in a thing, Jadi Gonima, Yamatia Jodan and Luda don't need your barre. As in a thing, a cuba maro, a fibula poison, Massi did a shame up your barre.